အားလုံးမင်္ဂလာပါဆရာတော်ဆံဖြစ်ပါတယ်ဒီနေ့မှာပေါ့နော်အရန်ကိုလာပြီးတော့လွယ်ကူရဲပေါ့နော်ဒီလက်ဒီဇိုင်းလေးကိုဆရာဒီနေ့မှာသင်ပေးသွားမှာဖြစ်ပါတယ်ရေစုံပေါ့နော်ဆရာလက်ပတ်တန်လေးယူလိုက်မှာဖြစ်ပါတယ်ယူလိုက်ပြီးတော့ပေါ့နော်လက်ရှိကိုဆရာ24စင်တီမီတာလက်မနဲ့ဆိုရင်တော့ဆဲလက်မပေါ့နော်လက်ရှိယူထားပါမယ်ပြီးလို့ရှိရင်တော့ပေါ့နော်အရှိန်နဲ့အနောက်နဲ့ဆိုပြီးတော့ခွဲလိုက်မယ်ပေါ့နော်အခုဆရာရေးလိုက်တဲ့ FT ရှေးချမ်းပြီးဒီနောက်ချင်ဖြစ်ပါတယ်ဆရာတဖက်စီကိုပေါ့နော်ဆရာကနေပြီးတော့9စင်တီမီတာလက်မနဲ့ဆိုရင်တော့လေးလက်မစီပေါ့နော်အလဲမကနေဘေးကိုဘာလို့လိုက်မလဲဆိုရင်အခုလိုလေးဆရာမတူလိုလေးမှတ်လိုက်ရမှာဖြစ်ပါတယ်နော်ဒါဆိုလို့ရှိရင်ပေါ့နော်စရင်တူတူမှတ်တာလေးလိုက်ကြည့်မယ်ပေါ့နော်မှတ်ပြီးသွားရင်တော့ပေါ့နော်အရင်ရဲ့မှတ်လိုက်တဲ့အမှတ်ကနေပြီးတော့ဆိုအလဲမြင်တဲ့အပြိုင်လေးပေါ့နော်မြင်အပြိုင်လေးတချောင်းစီပေါ့နော်ဟိုဘက်ဒီဘက်ဆွဲလိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်ဆက်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာဘာလုပ်မလဲဆိုလို့ရှိရင်အဲ့ဒါလေးကိုကက်ကြီးလေးနဲ့ကိုက်ပြီးတော့ခွဲကားလေးလောက်มาဖြစ်ပါတယ်ခွဲကားလောက်ပြီးတော့ပေါ့နော်ဆရာအစာပိုလေးထုတ်มาဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်ပေါ့နော်ဆရာတူတူဆက်လိုက်ကြည့်ကြမယ်နော်ပြီးလို့ရှိရင်တော့ပေါ့နော်ဆရာတူလေးခွဲပြီးသွားရင်ဆရာစက်ကုပိုလေးယူလိုက်ပါမယ်ယူပြီးတော့ပေါ့နော်ဆရာကနေပြီးတော့ဒါကိုခွဲကားလောက်มาဖြစ်တယ်တော့ကြာမို့ဆရာခွဲပြီးသွားပြီဆိုတော့အခုကားပါတော့မယ်ကားမယ်ဆိုတော့ပေါ့နော်ဆရာကားစပမာဏကိုဘယ်လောက်ယူမလဲဆိုလို့ရှိရင်ဆရာ8စင်တီမီတာနဲ့10စင်တီမီတာလက်မနဲ့ဆိုရင်တော့ပေါ့နော်ဆရာ3လက်မနဲ့4လက်မအထိပေါ့နော်ယူလို့ရပါတယ်ဆရာတို့ဒီမှာတော့ပေါ့နော်8စင်တီမီတာလက်မနဲ့ဆို3လက်မယူထားပါတယ်နော်ယူပြီးတော့ပေါ့နော်ဆရာဒါလေးကိုကိုလိုချင်တဲ့ပမာဏရပြီဆိုလို့ရှိရင် take လေးပေါ့နော်ပြန်ကတ်มาဖြစ်ပါတယ်ကတ်ပြီးတော့ပေါ့နော်ဆရာထိတ်နှခုလေးကိုအခုဆရာဆွဲသလိုမျိုးလေးပေါ့နော်ဘာလုပ်မလဲဆိုလို့ရှိရင်မြင်းပြောင်လေးအခုဆရာဆွဲသလိုမျိုးလေးဆွဲပြရမှာဖြစ်ပါတယ်ဆွဲပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာဒါလေးကိုမြင်းဖြောင်းလေးတွေပေါ့နော်ဆိုတော့အပြင်ဘက်ကိုဘာလုပ်မလဲဆိုရင်ဆွဲထွက်มาဖြစ်ပါတယ်ဒီဆွဲထွက်တဲ့ပမာဏဒီဆရာပေါ့နော်အရှိန်အနောက်ကို9စင်တီမီတာစီထုတ်ထားတာဟုတ်တယ်နော်အဲ့ဒီပမာဏလေးအတိုင်းပဲပေါ့နော်ထုတ်ပြီးတော့ပေါ့နော်ဆရာကအမှန်အမှားဖြစ်ပါတယ်ရောပေါ့နော်9စင်တီမီတာလမ်းမနဲ့ဆိုရင်၄လမ်းမအရှိတိုင်းပေါ့နော်ဆရာကနေပြီးတော့အပြင်ဘက်ကိုထုတ်มาဖြစ်ပါတယ်ဒါဒီဆရာအရှိန်နဲ့အရှိန်ချမ်းနဲ့နောက်ချမ်းစီကိုဟိုဘက်ဒီဘက်ထုတ်ခဲ့တဲ့ပမာဏလေးတွေပဲဖြစ်ပါတယ်နော်။ဟိုပြီဒါဆိုလို့ရှိရင်ပေါ့နော်အခုလိုမျိုးလေးထုတ်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာဒါလေးကိုထုတ်လိုက်တဲ့ပမာဏလေးအခုလိုလေးမြင်ထားမှာဖြစ်ပါတယ်။ဆရာဒီအနောက်ဘက်ချမ်းကိုပေါ့နော်အခုလိုမျိုးထုတ်လိုမျိုးပဲပေါ့နော်။ဘာလို့မလဲဆိုရင်အရှိန်ဘက်ချမ်းကိုလည်းအခုလိုလေးထုတ်ပြရမယ်ပေါ့နော်။ဆရာဒီဥစ္စာကတော့ပူနေတဲ့စက်ကူတွေကိုဘာလို့လဲဆိုရင်ကက်ကြီးနဲ့ခိုက်ထုတ်တာဖြစ်ပါတယ်။ဟိုပြီဒါဆိုလို့ရှိရင်ပေါ့နော်အရှိန်ဘက်ချမ်းလို့အနောက်ဘက်ချမ်းလို့တို့မျိုးပဲအခုအရှိန်ဘက်ချမ်းကိုလည်းဆရာလာလုံးမယ်ပေါ့နော်။အဲ့တော့ရှေ့ဘက်ချမ်းကိုလည်းဆရာဘာလို့မလဲဆိုရင်ခွဲကားလုံးမှာဖြစ်တဲ့အကြောင်းမို့ခုနကတော့ငါဆရာမြင်ပြောင်းတာထားတဲ့ဥစ္စာကိုဘာလို့လိုက်မလဲဆိုလို့ရှိရင်ကက်ကြီးလေးနဲ့ခိုက်ထုတ်လိုက်မှာဖြစ်ပါတယ်။ဟုတ်ပြီနော်ကက်ကြီးလေးနဲ့ကိုက်ထုတ်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာဒီဥစ္စာလေးကိုဘာလုပ်မလဲဆိုလို့ရှိရင်ဆရာပြောတဲ့အတိုင်းပဲ၈ကနေပြီးတော့၁၀စင်တီမီတာလက်မနဲ့ဆိုရင်၃လက်မနဲ့၄လက်မထိဘာလုပ်လို့ရလဲဆိုလို့ရှိရင်ယူလို့ရတယ်လို့ပြောထားပါတယ်နော်ဒီခွဲကားပမာဏကိုနော်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်ဆရာဒီခွဲကားပမာဏလေးကတော့ဆရာတို့ဒီမှာယူထားသည်လက်မနဲ့ဆို၃လက်မပေါ့နော်စင်တီမီတာနဲ့ဆိုလို့ရှိရင်တော့၈စင်တီမီတာဆိုပြီးတော့ယူထားတာဖြစ်ပါတယ်ဟုတ်ပြီနော်အားလုံးမရမယ်လို့ဆက်အနေနဲ့မျှော်လင့်ပါတယ်ပြီးလို့ရှင်တော့ပေါ့နော်ဆရာခုနကတော့ငါလုံးနေကြအတိုင်းလေးပဲပေါ့နော်အဲ့ဒီထိန်းတဲ့ဒီထိတ်ကလေးကိုဘာလို့လိုက်မလဲဆိုလို့ရှိရင်ဆရာပေဒန်လေးနဲ့တားမယ်တားပြီးတော့ပေါ့နော်ဆရာအပေါ်ကိုဆရာအရှိတ်ဖက်ချမ်းကိုပေါ့နော်9စင်တီမီတာရှိထားရဲဆိုရင်အဲ့ဒီရှိထားရဲပမာဏလေးအတိုင်းပေါ့နော်အပေါ်ကိုတက်မှာဖြစ်ပါတယ်လက်မနဲ့ဆိုရင်တော့ဆရာ၄လက်မရှိထားရဲပေါ့နော်အဲ့ဒီ၄လက်မရှိထားရဲအတိုင်းပဲဆရာအပေါ်ကိုဘာလို့လိုက်မလဲဆိုရင်တက်ပြီးတော့မှတ်လိုက်မှာဖြစ်ပါတယ်တက်မှတ်ပြီးတော့ပေါ့နော်ဆရာဒါလေးကိုခုနကတော့ငါဆရာအနောက်ချမ်းမှာလုပ်ခဲ့သလိုမျိုးလေးပေါ့နော်မြင်းပိတ်ကလေးဆွဲလိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒီလိုလေးဆိုလို့ရှိရင်တော့ပေါ့နော်ဆရာပတ်တန်လေးကလည်းအရန်လက်ကူပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆရာပူနေတဲ့စက်ကူလေးတွေကိုဘာလုပ်မလဲဆိုရင်ကိုက်ထုတ်ပလိုက်ရမှာဖြစ်ပါတယ်အခုဆရာကိုက်ပြနေပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်ဆရာဒီပူနေတဲ့ပိဆက်လေးတွေကိုက်ထုတ်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာကလက်ဖောင်းစာလေးယူမယ်ပေါ့နော်လက်ဖောင်းစာကိုဆရာပမာလာခွဲမလဲဆိုလို့ရှိလို့ရှိရင်ဒီပေါ့နော်ဘယ်လိုပြောမလဲဆိုလို့ရှိရင်ဆရာဒီအလယ်မတ်တက်တဲ့ကိုပေါ့နော်ခွဲမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာလက်ဖောင်းစာတကလေးဆရာ၈ကနေပြီးတော့ဘယ်လောက်လဲဆိုရင်10စင်တီမီတာလက်မနဲ့ဆိုလို့ရှိရင်3လက်မကနေပြီးတော့4လက်မအထိဘာလုပ်လို့ရလဲဆိုလို့ရှိရင်ခွဲကပမာဏယူလို့ရတာဖြစ်ပါတယ်နော်โอเคဒါဆိုလို့ရှိရင်ပေါ့နော်ဆရာအတူတူတစ်ဆက်လိုက်ကြည့်ကြမယ်နော်ဟုတ်ပြီနော်ဆရာတော့ပေါ့နော်ဒီခွဲကားပမာဏကိုဘယ်လောက်ယူထားလဲဆိုလို့ရှိရင်ဒီမှာတော့ပေါ့နော်ဆရာ10စင်တီမီတာယူထားပါတယ်ဆရာဘီနဘတ်ဥစ္စာကိုတော့ဆရာ8စင်တီမီတာလက်မနဲ့ဆို3လက်မစီယူထားတာပေါ့နော်ဒါကတော့ပေါ့နော်ဆရာကဒီအလဲလက်ဖောင်းကိုတော့ဆရာက10စင်တီမီတာလက်မနဲ့ဆိုရင်4လက်မယူထားတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ပေါ့နော်အားလုံးမရမယ်လို့မျှော်လင့်ပါတယ်ဒါဆိုရင်ပေါ့နော်ဆရာအတူတူဒါလေးပြီးသွားရင်တော့ပိတ်ဆက်ခိုက်တာကိုအတူတူလိုက်ကြည့်ကြမယ်နော်ဒါလေးပြီးရင်တော့ပေါ့နော်ဆရာပတ်တန်လေးကပြီးပြီပေါ့နော်ပတ်တန်ပြီးသွားရင်ဆရာပိတ်ဆက်ခိုက်မှာဖြစ်ပါတယ်ပိဆာရဲပေါ့နော်ဆရာဘလိုချမ်းမလဲဆိုလို့ရှိရင်ပေါ့နော်ဘေးနှစ်ဖက်ကိုတော့ပေါ့နော်ဆရာကနေပြီးအခုပြပေးပါမယ်နော်အဲ့ဒီဘေးနှစ်ဖက်ကိုတော့ဆရာ3စင်တီမီတာလက်မနဲ့ဆိုတလက်မပေါ့နော်ဂျန်နေနေရအကုန်လုံးကိုတော့ဆရာပေါ့နော်ဘာလို့မလဲဆိုရင်1စင်တီမီတာစီပဲချမ်းမှာဖြစ်ပါတယ်ဟုတ်ပြီနော်1စင်တီမီတာလက်မနဲ့ဆိုရင်တော့၄စိတ်ပေါ့နော်အဲ့လိုလေးရပြီဆိုလို့ရှိရင်ဆရာပေါ့နော်လက်ဖောင်းယူခဲ့တဲ့အဲ့ဒီအ white ကလေးတိုင်းပေါ့နော်ဆရာကနေပြီးတော့ဘာလို့မလဲဆိုရင်ခြေသေးချောင်းလေးနှစ်ချောင်းရင်စုံနေထားမှာဖြစ်ပါတယ်
ဟုတ်ပြီနော်ခြေသေးချောင်းလေးပါလုံးမယ်ဆိုရင်ခြေသေးချောင်းလေးအရင်ဆုံးနှစ်ချောင်းလေးအရင်ဆုံးနှင်းထားမယ်နင်းပြီးတဲ့ချိန်ကြမှာပေါ့နော်ဆရာတို့ဘေးကိုထောင်ပြီးထွက်ထားတဲ့ဥစ္စာလေးကိုနှစ်ခုကိုပူးမှဖြစ်ပါတယ်ခေတာဆိုရင်ပေါ့နော်ဆရာတို့အတူတူတစ်ချက်ချင်းစီလိုက်ကြည့်ကြမယ်နော်ဟုတ်ပြီဒါဆိုရင်အခုလိုလေးနင်းပြီးသွားပြီဆိုလို့ရှိရင်နော်ဆရာတို့ဘေးကိုထောင်ထွက်ထားတဲ့နှစ်ခုကိုလည်းဆရာတို့ပေါ့နော်ဘာလုပ်လိုက်မလဲဆိုလို့ရှိရင်ကုဆရာပူးသလိုလေးပူပြီးတော့တစ်ချောင်းလေးနင်းလိုက်မှဖြစ်ပါတယ်နင်းပြီးတော့ပေါ့နော်အဲ့ဒါလေးကိုဆရာတို့ပေါ့နော်မိကျွေသွားတိုင်းမှာဖြစ်ပါတယ်ဘာလုပ်မလဲဆိုရင်မိကျွေသွားတိုင်းမှာပေါ့နော်ဒါလေးကိုဆရာအရင်ဆုံးမိကျွေသွားတိုင်းလိုက်ပါမယ်ဟုတ်ပြီနော်မိကျွေတိုင်လိုက်ပြီဆိုလို့ရှိရင်တော့ခုလိုပုံစံလေးရလာမှာပေါ့နော်အဲ့ဒါဆိုရင်မလားမလားချင်းအခုဆရာပူပြမယ့်ပုံစံလေးအတိုင်းပေါ့နော်ဘာလို့မလဲဆိုရင်ပူရမှာဖြစ်ပါတယ်အဲ့တော့ပေါ့နော်အခုဆရာမလားမလားချင်းပူလိုက်ပါမယ်ပူပြီးတော့ဒါလေးကိုပင်းသီးထိုးထားမယ်နော်ဟုတ်ပြီပင်းသီးလေးထိုးထားပြီးသွားပြီဆိုလို့ရှိရင်တော့ဒါလေးကိုပေါ့နော်နှစ်ခုပူးနေဖို့အတွက်ဆရာဘာလို့မလဲဆိုလို့ရှိရင်ဒါလေးကိုပေါ့နော်ဟွာလေးပေါ့နော်အချမ်းချမ်းလေးတစ်ချောင်းနင်းထားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါလေးနင်းပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ခုနကတော့ငါဆရာအတွင်းထဲကဘာလို့ခဲလဲဆိုလို့ရှိရင်ဒီပေါ့နော်ဆရာလက်ဖောင်းတက်ယူခဲ့တဲ့အဲ့ဒီ white ကလေးကိုပေါ့နော်လက်ဖောင်းစာနဲ့အခုဆရာတို့ချုပ်လိုက်တဲ့ပေါ့နော်ဒီရဲ့ဥစ္စာလေးနဲ့ပေါ့နော်နှစ်ခုညီမညီပေါ့နော်ညီအောင်မလုပ်မလဲဆိုရင်ညီပြီးတော့ပေါ့နော်လက်ဖောင်းလေးကိုအခုလိုလေးချုပ်တော့မှာဖြစ်ပါတယ်ညီပြီးဆိုလို့ရှိရင်တော့ပေါ့နော်အဲ့ဒီနှစ်ခုကိုဆရာတို့မလုပ်မလဲဆိုလို့ရှိရင်ကျိုးလေးတွန့်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာတို့နှစ်ခုပူပြီးတော့နင်းလိုက်မှာဖြစ်ပါတယ် okay ဒါဆိုရင်ပေါ့နော်ဆရာတို့အတူတူတစ်ဆက်လိုက်ကြည့်ကြမယ်နော်ကြေးပေါ်တော့ဆရာကူတင်ပေးတာလေအရင်လေးမြန်နေဆိုလို့ရှိရင်ပေါ့နော်ဒီဗီဒီယိုလေးကိုထပ်ခေါက်ထပ်ခေါက်ကြည့်ပေးဖို့ပေါ့နော်ဆရာမြတ်တရားခင်ပါရယ်နော်ခေတ္တဆိုလို့ရှိရင်ပေါ့နော်ဆရာနဲ့အတူတူအဆုံးနှိမ့်လိုက်ကြည့်ကြမယ်နော်ဟုတ်ပြီပေါ့နော်ခုလိုလေးရသွားပြီဆိုလို့ရှိရင်တော့ဆရာအောက်ကအနားလေးကုတ်မှာပေါ့နော်အနားကုတ်ဖို့အတွက်ပေါ့နော်ဆရာက5စင်တီမီတာပေါ့နော်အပြားကလက်မနဲ့ဆွနဲ့လက်မယူပြီးတော့ခုလိုလေးအပိတ်ကလေးခောက်ထားမှာဖြစ်ပါတယ်ခောက်ပြီးတော့ပေါ့နော်အခုဆရာပြသလိုလေးတင်ပြီးတော့နင်းလိုက်မှာဖြစ်ပါတယ်ပြီးတော့ပေါ့နော်ဆရာကပြောစရာတခုရှိတာကဒါလေးနင်းပြီးသွားပြီဆိုလို့ရှိရင်လေဒီလက်ရဲ့အဥ္စလေးတွေနည်းနည်းလေး white တယ်ဟုတ်လားမသိဘူးနော်အဲ့ဒါကြောင့်မို့လေဆရာကဒါလေးကိုနင်းပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဒါလေးကိုဘာလို့ရမလဲဆိုရင်ဆရာကတ်ကြီးလေးနဲ့တောက်ပြီးမှပေါ့နော်အတွင်းထဲပြန်လန်းရမှာဖြစ်ပါတယ်အဲ့တော့ဆရာပေါ့နော်ဆရာရင်ဆုံးဒါလေးနေနေ white တဲ့အတွက်ကြောင့်မို့ဒါလေးကိုကတ်ကြီးလေးနဲ့အခုလိုလေးတောက်သွားမှာဖြစ်ပါတယ်နော် okay ဒီလိုမျိုးလေးပေါ့နော်ဆရာကတ်ကြီးလေးနဲ့တောက်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာအတွင်းထဲကိုဘာလို့မလဲဆိုလို့ရှိရင်လန်လိုက်မယ်ပေါ့နော်အခုလိုမျိုးလေးမလန်ခင်မှာဆရာအရင်ဆုံးပြီးချောင်းလေးတစ်ချောင်းအတွင်းချန်ထဲကိုဝင်မဲ့ဒီပေါ့နော်အခုမှဆရာနင်းလိုက်တဲ့ဥစ္စာလေးပေါ့မှာဆရာပြီးချောင်းလေးတစ်ချောင်းနင်းလိုက်မှာဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်ဆရာအားလုံးမရမယ်လို့ဆန်းနေနေမျောလင်းပါတယ်ဒီလိုမျိုးလေးယူလိုက်ပါဖြစ်ပါတယ်ယူပြီးသွားလို့ရှိရင်တော့ပေါ့နော်ဆရာဒါလေးကိုအတွင်းထဲအခုဆရာပြလို့လေးယူပြီးတော့မိချေလေးတိုင်းမှာပေါ့နော်တိုင်လိုက်အခုလိုလေးရမှာပါပြီးလို့ရှိရင်တော့ပေါ့နော်ဆရာဘေးချင်းဘေးချင်းမလုပ်လိုက်မယ်ဆိုလို့ရှိရင်ခုလိုမျိုးလေးပေါ့နော်ဘေးချင်းဘေးချင်းတွဲလိုက်မှာဖြစ်ပါတယ်ဆိုတော့ဒါကို3 cm လက်မနဲ့ဆိုရင်တလက်မချန်ခဲ့ရဖြစ်တဲ့အကြောင်းမို့ဒီချန်ခဲ့တဲ့ပမာဏလေးအတိုင်းပဲဘာလို့ပြရမလဲဆိုရင်နေမရမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်အဲ့ဒါဆိုရင်ဒီနေ့တင်ပြသွားတဲ့လက်ဒီဇိုင်းလေးပေါ့နော်အားလုံးမရကြလိမ့်မယ်လို့ဆန်းနေနေမျောလင်းပါတယ်အရင်လေးလွယ်ကူတဲ့လက်ဒီဇိုင်းလေးဖြစ်ပါတယ်ဆိုတော့ဒီလိုက်အရှယ်လောက်တော့မမီပါနဲ့နော်ဆိုတော့နောက်နေ့နောက်ပြီးတော့မှပြန်လည်ဆုံးတွေ့ကြပါအောင်မယ်အားလုံးပဲစေစုတင်ပါတယ်အားလုံးမင်္ဂလာပါဆရာဆံဖြစ်ပါတယ်ဒီနေ့မှတော့ပေါ့နော်ဒီလိုမျိုးအလိန်လက်ဒီဇိုင်းလက်လာလေးကိုတင်ပြသွားမှာဖြစ်ပါတယ်စီနီနီယောလက်မညွန်နေပြသွားမှာဖြစ်ရတဲ့အကြောင်းမို့ like share လောက်တော့မေးပါတယ်နော်โอเคဒါဆိုရင်ဆက်လိုက်ကြအောင်ပါမြင်ဆုံးပေါ့နော်ဆရာလက်ရှိကိုဘလောက်ယူထားရမလဲဆိုလို့ရှိရင်နော်0အနေနဲ့24စင်တီမီတာလက်မနဲ့ဆိုရင်နော်အစလက်မယူထားပြပါနော်ပြီးလို့ရှိရင်တော့ပေါ့နော်ဆရာအလယ်မြင်တက်တက်ရပေါ့နော်ကိုက်ထုံမှာဖြစ်ပါတယ်အလယ်မြင်မရှိတဲ့လူဟာပေါ့နော်လက်ကိုခောက်ပြီးတော့အလယ်မြင်ရှာလို့ရပါတယ်ပြလို့ရှိရင်တော့ပေါ့နော်ဆရာနေပြီးတော့ဒီကဘာမြင်လဲဆိုလို့ရှိလို့ရှိရင်တော့လက်မောင်းရင်မြင်လေးကိုလည်းခုလိုမျိုးလေးပေါ့နော်ကက်ချီလေးနဲ့ဟိုဘက်ဒီဘက်ကိုက်ထုတ်ထားမှာဖြစ်ပါတယ်ပြလို့ရှိရင်တော့ပေါ့နော်ဆရာကနေပြီးခွဲကားလောက်မှာဖြစ်ပါတယ်ခွဲကားလောက်ပေါ့တော့ပေါ့နော်ဆရာစကုပ်ပိုလီတီရဲ့ယူလိုက်မှာဖြစ်ပါတယ်စကုပ်ပိုလီရလာပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာခွဲကားပမာဏကိုတော့ပေါ့နော်6စင်တီမီတာယူမှာဖြစ်ပါတယ်ဟုတ်ပြီနော်6စင်တီမီတာယူမှာဖြစ်ပါတယ်လက်မနဲ့ဆိုလို့ရှိရင်တော့ဆရာဘလောက်ယူမလဲဆိုလို့ရှိရင်တော့နှစ်သသမာ4လက်မဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ပေါ့နော်ဆရာအနေနဲ့ဘာလို့လိုက်မလဲဆိုလို့ရှိရင်ခွဲကားလေးလိုက်လောက်လိုက်ပါမယ်နော်ကျန်တဲ့ခွဲကားပမာဏကလည်းဆရို6စင်တီမီတာလက်မနဲ့ဆိုရင်တော့1.4လက်မပေါ့နော်လက်လက်မခွဲဖြစ်ပါတယ်။ခေတ္တဆိုရင်ပေါ့နော်ဆရာခွဲကားလေးတွေယူပါမယ်နော်။ကျန်တဲ့တူတူသေးစိတ်ကလေးလိုက်ကြည့်ပေးပါနော်။ဟုတ်ပြီပေါ့နော်ဒါဆိုရင်ပေါ့နော်ဆရာအလုံးခွဲကားလေးတွေလောက်ပြီးတော့ပြီးဆိုလို့ရှိရင်တော့ဆရာဘာလုပ်မလဲဆိုရင်ဒီဘက်တိတ်နဲ့ဟိုဘက်တိတ်ကိုပေါ့နော်ဆရာကနေပြီးတော့ဒီ soft pin နဲ့ဖြည့်ဖြည့်ပေါ့နော်ခဲတဲ့နဲ့ဖြည့်ဖြည့်အခုလိုမျိုးလေးဆရာ white လို့လေးအရင်ဆုံး white ထားမှာဖြစ်ပါတယ်။ပြီးစမှာပေါ့နော်ဆရာဘယ်လိုညှိမလဲဆိုတော့ပြောပါမယ်။ရေစုံမနော်ဆရာနေပြီးတော့ပထမအဆုံးခွဲကားလောက်ထားတဲ့ပမာဏလေးရှင်းထားလားမသိဘူးနော်ပထမအဆုံးဆရာအင်ဂျင်နီယာစခွဲလိုက်တဲ့ဟာလေးလေအဲ့လေးကိုတဝဲဝါလိုက်ပါမယ်တဝဲဝါပြီးတော့ပေါ့နော်ဆရာအပေါ်ကိုမြေပြောင်းလေးခုလိုလေးဆွဲတက်လိုက်မှဖြစ်ပါရင်နော်
ပြလို့ရှင်တော့ဗောနော်ဆိုတော့အဲ့ဒီအလယ်မြင်ကနေဘေးတစ်ဖက်တစ်ချက်စီကိုဗောနော်ဘယ်လောက်ယူမလဲဆိုလို့ရှင်ဒီအရင်ဆုံးဗောနော်ဒီဘက်အရှိတ်ဘက်ခြမ်းကို 3.5 cm လက်မနဲ့ဆိုတလက်မနဲ့၄စိတ်ဆိုပြီးတော့အမှတ်၅မှတ်ဗောနော်အခုဆရာမတို့လေးမှတ်လိုက်မှာဖြစ်ပါတယ်နော်ဒါကတော့ဘေးတစ်ဖက်တစ်ချက်စီမှတ်မှာဗောနော်ရင်ဆုံးဆိုတော့ဒီဘက်အရှိတ်ဘက်ခြမ်းကိုဘာလို့လဲဆိုလို့ရှင်ရင်ဆုံးမှတ်ပါတယ်အဲ့ဒီအလယ်မြင်ကနေအဖက်ကိုမှတ်ပြီးသွားရင်နော်ဆိုတော့ခြမ်းတဲ့တစ်ဖက်ကိုလည်းဆိုတော့တသမလီလက်မပေါ့နော်လက်မနဲ့ဆိုလို့ရှင်တလက်မခွဲစင်တီမီတာနဲ့ဆိုရင်3.5စင်တီမီတာဒီပေါ့နော်ပမာဏ၄စီဘာလို့မလဲဆိုရင်အမှတ်၅မှတ်ပြင်အောင်လို့အခုလိုမျိုးလေးဆရာမတို့လိုမျိုးလေးလိုက်ပြီးတော့မှတ်အောင်ဖြစ်ပါတယ်နော်အကြာဆိုရင်ပေါ့နော်ဆရာအတူတူမှတ်တော်လိုက်ကြည့်ပေးပါအခုလိုမျိုးလေးပေါ့နော်ဆိုတော့အမှတ်ကလေးတွေမှတ်ပြီးသွားပြီဆိုလို့ရှင်ဆရာပြန်ခေါအောင်ပါလေဟုတ်လားမသိနော်အဲ့တော့ခေါအောင်မှာဖြစ်တဲ့အတွက်ကြောင့်ဆရာခေါအောင်မဲ့အမှတ်ကလေးတွေအခုဆရာမတို့လိုမျိုးလေးဘာလို့မလဲဆိုလို့ရှင်လိုက်မှတ်ပေးပါပေါ့နော်ဆရာကတော့အားလုံးမြင်တောင်းလို့ဆိုပြီးတော့အခုလိုမျိုးလေးပေါ့နော်သတိကံပုံလေးလိုက်တာလိုက်တယ်ပေါ့နော်ဒါကတော့တမန်နဲ့တမန်ခေါတဲ့အချိန်မှာလာထီရမယ်အမှတ်ကလေးတွေဖြစ်ပါတယ်ဟုတ်ပြီနော်အလင်းမကြံခဲ့တဲ့ပေါ့နော်ဆိုတော့မြင်းမဆွဲဘဲနဲ့ကြံခဲ့တဲ့ဥစ္စာတွေကတော့အလင်းမကလေးတွေဖြစ်သွားမှာဖြစ်ပါတယ်။ Okay ဒါဆိုရင်ပေါ့နော်စနေတူတူပေါ့နော်ဘယ်လိုမျိုးခောက်မလဲဆိုတာကိုစနေတူတစ်ချက်လောက်ကြည့်ပေးပါအောင်နော်။ဟုတ်ပြီပေါ့နော်အခုလိုမျိုးလေးခောက်ပြီးသွားပြီဆိုလို့ရှိရင်နော်စနေတူတူဘာလို့မလဲဆိုလို့ရှိရင်ပေါ့နော်အခုလိုဆိုရင်ဘာဖြစ်သွားလဲဆိုရင်ဒေါင်းဒေါင်းဖြစ်သွားရလေအဲ့ဒါအောင်ပါပေါ့နော်ဆိုတော့ပြပြလေးခုလိုမျိုးလေးဆဲလိုမျိုးလေးဘာလို့လိုက်မလဲဆိုလို့ရှိရင်ပြန်ပြီးတော့မှတ်ပြီးတော့ဒါလေးကိုစရုံးနေနဲ့ကက်ကြီးလေးနဲ့ခိုက်ထောက်အောင်မှဖြစ်ပါတယ်ဟုတ်ပြီနော်ဒီလိုဘယ်လိုပြောမလဲဆိုလို့ရှိရင်လက်ပုံစံလေးပြန်ပေါ်လာအောင်လို့ပေါ့နော်ဆိုတော့နေပြီးဘာလို့လိုက်လဲဆိုလို့ရှိရင်ဒီညှိလိုက်တာပေါ့နော်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ဒါလေးတွေကိုခုနကတော့ငါတိတ်နဲ့ကတ်ထားတာလေးတွေကိုစရုံးကက်ကြီးလေးနဲ့ပြန်ညှက်မှဖြစ်ပါတယ်ပြီးလို့ရှိရင်တော့ဆိုတော့ပိတ်စားခိုက်မှဖြစ်ပါတယ်ပေါ့နော်ခေတ္တဆိုရင်ပေါ့နော်ဆိုတော့ပိတ်စားခိုက်တဲ့အချိန်မှာဒါလေးဒီအလားပေါ့နော်ဒီအလားဘက်ကနေဆိုတော့ပုံမှန်ဆိုတင်ခိုက်တာပဲအခုကတော့မလားကိုအပေါ်မှာထားပြီးတော့ပတ်တန်လေးကိုအခုလိုမျိုးလေးတင်လိုက်မှဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ဒါလေးတွေကိုငိန်သွားအောင်လို့ပင်သီးလေးနဲ့ထိုးထားမှဖြစ်ပါတယ်ထိုးပြီးတော့ပေါ့နော်ဆိုတော့ဒါလေးကိုချောက်ဆာကတော့ပေါ့နော်ဆိုတော့အောက်ခေါက်ဆာကတော့1 cm ဘေးတစ်ဖက်တစ်ချက်စီကတော့ပေါ့နော်ဆိုတော့ကနေပြီးတော့3 cm လက်မနဲ့ဆိုတော့တလက်မစီဘေးတစ်ဖက်တစ်ချက်ချက်မယ်အဲ့ဒီအဝိုင်းကတော့ဆိုတော့က1 cm လက်မနဲ့ဆိုရင်တော့၄စိတ်ကလေးချမ်းမှဖြစ်ပါတယ်ဟုတ်ပြီပေါ့နော်ဒီလိုမျိုးလေးရပြီဆိုလို့ရှိရင်အဲ့ဒီမှာဆိုရင်အဲ့ဒီအလယ်မြင်လေးရှိဟုတ်လားအဲ့ဒီအလယ်မြင်လေးကိုဆိုတော့အခုလိုအမှတ်ကလေးတမန်မှတ်ခဲ့ပါမယ်ဟုတ်ပြီနော်အဲ့လိုဘာလို့မလဲဆိုရင်အမှတ်ကလေးတမန်မှတ်ခဲ့ပြီးတော့ဆိုတော့ဂျန်နေပေါ့နော်အဲ့ဒီခါမဲ့နေရာလေးတွေလားအဲ့ဒီအမှတ်ဥစ္စာလေးတွေကိုလည်းဆိုတော့နေပြီးတော့ဘာလို့ကလမဲ့ဆိုလို့ရှိရင်တမတ်စီပေါ့နော်အခုဆရာမတို့လို့လေမင်းပြတ်ဘောပင်လေးနဲ့အမှတ်ခဲ့မှာဖြစ်ပါတယ်ခေတ္တဆင်ပေါ့နော်စနေတူတူချုပ်တာကိုသွားမယ်ပေါ့နော်အဲ့တော့စနေတူတစ်ဆက်ကြည့်ပေးပါအောင်နော်ဟုတ်ပြီပေါ့နော်ဒါဆိုရင်ပေါ့နော်ခုနကဆိုတော့ market အမှတ်ကနေပေါ့ကို4 cm လက်မနဲ့ဆိုရင်တော့တလက်မနဲ့၄စိတ်နဲ့လက်မရရပေါ့နော်မှတ်ပြီးတော့ဘာလို့မလဲဆိုရင်အပေါ်ကိုတက်ပြီးတော့နှမတ်မှတ်မှာဖြစ်ပါတယ်ဟုတ်ပြီနော်အပေါ်တက်ပြီးဘာလို့မလဲဆိုရင်နှမတ်မှတ်ပြီးတော့ဆိုတော့အလယ်မြင်လေးတိုင်းခုလိုလေးခောက်လိုက်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ပေါ့နော်အခုလိုခောက်ပြီးတော့ခုနကဆိုတော့ market နှမတ်ရဲပေါ့နော်ပထမအမှတ်ကနေပြီးတော့အခုဒီမှာကြည့်မယ်နော်ဒီမှာဆိုတမတ်ရှိမယ်ပေါ့နော်အမှတ်တမတ်ရှိမယ်ဆက်မြန်လို့ပေါ့နော်ဘောပင်းလေးနဲ့ပြန်ပြီးတော့ချက်ပြပေးပါမယ်ဒီမျိုးလေးချလိုက်မယ်ပြီးလို့ရှိရင်ဆိုတော့အခုလိုမျိုးလေးအမတမတ်ရှိသေးဟုတ်လားအဲ့ဒီတမတ်ကလေး၃မတ်မှဖြစ်သွားမယ်ပေါ့နော်အဲ့တော့အဲ့ဒီအလယ်မတ်ကလေးကနေပြီးတော့ဆိုတော့ပေါ့နော်ပတ်တန်လေးကိုပေါ့နော်ပိတ်ဆက်လေးကိုအခုလိုမျိုးလေးခောက်လိုက်ပါမယ်ဟုတ်ပြီနော်ပိတ်ဆက်လေးအခုလိုမျိုးလေးခောက်ပြီးသွားပြီဆိုတော့အဲ့ဒီခောက်ထားရတဲ့အရာလေးတွေ့လားအဲ့ဒီအရာလေးကနေပြီးအပေါ်ကိုအခုဆက်ခောက်လို့လေးဘာလို့မလဲဆိုရင်ပြန်ပြီးတော့အခုလိုမျိုးလေးခောက်ပြီးတော့ပေါ့နော်ဆိုတော့ပင်းသီးလေးထိုးထားပြီးတော့အဲ့ဒီနားလေးကိုပေါ့နော်ဆိုတော့ကတစ်ချောင်းနင်းရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ပေါ့နော်ဆင်းလေးအတူတူတစ်ချောင်းနင်းတာကိုလိုက်ကြည့်ပေးပါနော်နေမိတော့ဘေးဆိုလို့ရှိရင်တော့ပေါ့နော်ဆရာနေပြီးခုနကတော့ခါမဲမက်ကလေးတွေရှေ့ဟုတ်တယ်ဟုတ်အဲ့ဒီအမက်ကလေးတွေတိုင်းပေါ့နော်ဆရာလိုက်ပြီးတော့ဘာလုပ်မလဲဆိုလို့ရှိရင်လိုက်ပြီးတော့ပိတ်ဆက်လေးတွေကိုအခုလိုမျိုးလေးပေါ့နော်အပြင်ဘက်ကနေအခုလိုလေးထပ်လိုက်မယ်နော်ဆရာဒီမလားဘက်ကနေမထပ်ဘဲနဲ့အပြင်ဘက်ကနေအခုလိုလေးထပ်လိုက်တာဖြစ်ပါတယ်ဒီမှန်နဲ့အခုအမက်ကလေးကိုဘာလုပ်လိုက်မလဲဆိုလို့ရှိရင်အခုလိုမျိုးလေးထိလိုက်ပါမယ်နော်ထိပြီးတော့ဆရာပင်းသီးလေးတွေနဲ့ဘာလုပ်ထားမလဲဆိုရင်ထိုးထားမှာဖြစ်ပါတယ်ပြီးရှင်ဟိုဘက်ကအမက်ကကျော့ဆရာဒီဘက်ကိုဘာလုပ်မလဲဆိုရင်ပြန်လာပြီးအခုလိုမျိုးလေးနှစ်ခုလေးလာစောင်းတဲ့ပုံစံလေးလောက်အောင်မှာဖြစ်ပါတယ်ပြီးလို့ရှင်တော့ပင်းသီးလေးထိုးမယ်ပေါ့နော်ဆရာပြီးလို့ရှင်တော့အခုလိုမျိုးလေးဇနေတမတ်ကိုလည်းအခုလိုမျိုးလေးလာလုပ်ပြီးတော့ပင်းသီးလေးထိုးလိုက်မှာပါနော်ပြီးလို့ရှင်တော့အဲ့ဒါလေးကိုဆရာတို့တချောင်းလေးနင်းလိုက်မှာဖြစ်ပါတယ်ကြောင်လေးနေပြသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာကအောက်ကားပေါ့နော်ဗာလဲဆိုရင်ဒါလေးကိုပေါ့နော်ဆရာကလုံကုကွာမှာဖြစ်ပါတယ်ဆရာတော့ပေါ့နော်ဒီမှာချုပ်ပြဖြစ်ရတဲ့ကြောင့်မို့ဒီလိုမျိုးလေးပဲပေါ့နော်အဖြစ်ကလေးပဲဘာလို့ဆောင်လဲဆိုလို့ရှိရင်ကွပြသွားမယ်ပေါ့နော်ကွန်းကိုဧည့်သည်ချုပ်တဲ့ချိန်ကျလို့ရှိရင်တော့လေခွင်ကွက်ဆက်လေးနဲ့ယူပြီးပေါ့နော်ဆရာတော့အခုဒီလိုမျိုးလေးပဲချုပ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဆိုရင်ပေါ့နော်စနေအတူတူအဆုံးထိလိုက်ကြည့်ပေးပါနော်
ခုလိုမျိုးလေးပေါ့နော်ဆိုတော့လွန်ကုတ်လေးလည်းကွပ်ပြီးသွားပြီဆိုလို့ရှိရင်တော့ဆိုတော့ဘေးပိတ်လို့ရပြီပေါ့နော်ဒီခဏကမှတော့တက်ပြီးတော့ဘေးပိတ်လို့ရပါပြီဆိုတော့ဒီမှာတခါတည်းဘေးပိတ်ပြလိုက်တယ်ပေါ့နော်ခေတ္တဆိုလို့ရှိရင်ပေါ့နော်ဆက်ဒီနေ့တိမိသွားတယ်ပေါ့နော်ဒီလက်ဒီဇိုင်းလေးကိုအားလုံးမရချက်လိမ့်မလို့ဆက်နေနေမျောလင်းပါတယ်ဒီလက်အလင်းဒီဇိုင်းလေးကပေါ့နော်အရန်လေးလွယ်ကူပြီးတော့လှလေးလာပါတယ်နော်ဆိုတော့နောက်နေ့နောက်ပြီးတော့မှပြန်လည်ဆုံးတွေ့ကြပါအောင်မယူချနိုင်ခြင်းနဲ့ဆိုလို့ရှိရင်တော့ဆရာကို like and subscribe လုပ်တော်မူပါနေနော် Facebook ကနေကြည့်ရဆိုရင်တော့ like and share လုပ်တော်ပြပါနော်အခေတ္တဆိုရင်ပေါ့နော်ဆိုတော့နောက်နေ့နောက်ပြီးတော့မှပြန်လည်ဆုံးတွေ့ချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါဆရာဆံပြပါတယ်ဒီနေ့မှာတော့ပေါ့နော်ဒီလိုလေးဒီဇိုင်းလေးလာမိထားလို့ဒီနေ့မှာပြန်လည်ပြောသားပါမယ်စင်တီနီယလက်မနီပြောသားမှုပြတဲ့တဲ့ကြောင့်မို့လိုက်ရှင်လောက်တော့မေးပါနေနော်ရေဆော်ဆော်လက်ရှိကို18စင်တီမီတာ9လက်မနဲ့20ယူထားပါမယ်ပြီးလို့ရှင်အဲ့ဒီအရှိန်အပေါ်ကို5စင်တီမီတာလက်မနဲ့ဆိုရင်2လက်မအပေါ်ပြန်တက်ပြီးတော့ပေါ့နော်ဆရာကအခုဆရာဆက်တဲ့လိုမျိုးလေးပေတန်လေးနဲ့ဘာလို့ရမလဲဆိုရင်ဆက်ထားမှာဖြစ်ပါတယ်ဟုတ်ပြီနော်ဟိုဘက်ဒီဘက်ဆက်ပြီးတော့ပေါ့နော်ဆရာနေပြီးတော့ဒါကိုအခုဆရာကိုက်တဲ့လိုမျိုးလေးဘာလို့ရမလဲဆိုရင်လိုက်ပြီးတော့ကက်ကြီးလေးနဲ့ကိုက်လိုက်ရမှာဖြစ်ပါတယ်ကပိသားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာကနေပြီးတော့အလဲမဲ့တက်တဲရနေပြီးတော့အပေါ်ကိုပေါ့နော်ဆရာကနေပြီးတချမ်းပဲ့မှာပေါ့နော်အဲ့တော့ဆရာအလဲချမ်းတက်တဲလေးကိုကိုက်ထုတ်လိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်အခုလက်လေးကိုက်ထုတ်ပြီးသွားပြီဆိုလို့ရှိရင်တော့ဆရာကနေပြီးဒီဘက်ကိုပေါ့နော်အပေါ်ကနေပြီးတော့ဆရာကဘာလုပ်မလဲဆိုလို့ရှိရင်မက်ကလေးတွေမက်လာမယ်ပေါ့နော်ဘာလို့လဲဆိုရင်5 cm လမ်းမနဲ့ဆိုရင်2လမ်းမစီပေါ့နော်နှစ်မက်ကလေးဘာလုပ်လိုက်မလဲဆိုရင်အလဲမက်ကနေဒီဘက်ကိုမက်ပြီးတော့ဒီရဲပေါ့နော်ဆရာအခုဆရာဆက်တဲ့အမက်ကလေးနဲ့လမ်းဆက်မှာဖြစ်ပါတယ်ဟုတ်ပြီနော်အခုလိုလေးဆက်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာဒါလေးကိုခွဲကားလေးလောက်မှာဖြစ်နေရကြအောင်မို့အခုရင်ဆုံးပေါ့နော်ဆရာခွဲအရင်ဆုံးခွဲလိုက်မယ်ခွဲပြီးတဲ့အချိန်မှာပေါ့နော်ဆရာကနေပြီးတော့စက်ကုပ်အပိုလေးယူလိုက်မယ်ပေါ့နော်စက်ကုပ်ပိုလေးယူပြီးတော့ဒါလေးကိုဆရာဘာလုပ်မလဲဆိုရင်တိတ်ကလေးနဲ့ကတ်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာတိတ်ကလေးနဲ့ကတ်ပြမယ်ပေါ့နော်ဒီတိတ်ကတ်တဲ့ပမာဏပေါ့နော်ဆရာဒီခွဲကားလုပ်တဲ့ပမာဏကဘယ်လောက်လဲဆိုလို့ရှိရင်ပေါ့နော်ဆရာက30စင်တီမီတာလမ်းမနဲ့ဆိုလို့ရှိရင်ပေါ့နော်လေလမဖြစ်ပါတယ်အဲ့တော့ပေါ့နော်ဆရာအကားတစ်ခုကိုပေါ့နော်ဆရာက5စင်တီမီတာဒါမှမဟုတ်လို့ရှိရင်လည်းအကားတစ်ခုလုံးကို10စင်တီမီတာလမ်းမနဲ့ဆိုလို့ရှိရင်လေလမဆိုပြီးမြန်ကားပြလို့လည်းရှားပါတယ်နော်ဟုတ်ပြီပြလို့ရှိရင်ပေါ့နော်ဆရာဒါလေးကိုမြင်ဖြောင်းလေးခုဆက်သားလို့လေးတားလိုက်ပါမယ်ဟုတ်ပြီနော်မြင်ဖြောင်းလေးတားပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာဒီဘက်ကိုမြင်ဖြောင်းလေးခုလို့လေးဆွဲထွက်မယ်ပေါ့နော်အဲ့တော့ဆရာဆွဲထွက်မှာဖြစ်တဲ့အကြောင်းမို့ဒီဥစ္စာကိုအောက်လေထွက်ထွက်မယ်အပေါ်လေဆွဲထွက်မှာဖြစ်ပါတယ်ဆွဲထွက်တဲ့အချိန်မှာပေါ့နော်ဆရာဒါလေးဓာတ်မှန်လေးဖြစ်ရမယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်ဆရာဒီရှေ့ကဘယ်လောက်ထွက်ရမလဲဆိုရင်အခုပေါ့နော်ဆရာဒီအခုတိုင်းလိုက်တဲ့ပမာဏလေးပေါ့နော်ဒီပမာဏလေးအတိုင်းအပြင်ကိုထွက်ရမှာပေါ့နော်အဲ့တော့ဆရာဒီတိုင်းလေးပဲပေါ့နော်ဆရာတိုင်းလို့ရတဲ့ပမာဏတိုင်းထွက်ပြီးသွားပြီဆိုလို့ရှိရင်ဒါလေးကိုပေါ့နော်ဆရာကမြင်ဖြောင်းလေးဆွဲထားမယ်ပေါ့နော်ဒါကပေါ့နော်ဆရာတိုင်းလို့ရတဲ့ပမာဏကတရားနဲ့တရားမတူနိုင်ဘူးပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုမို့ဆရာကတော့ဒီမှာကွမ်းကိုတိုင်းပြီးတော့ပဲပေါ့နော်ဒီမှာမှတ်လိုက်တယ်ပေါ့နော်အပေါ်လည်းအဲ့လိုမျိုးပဲဆိုတော့တိုင်းပြီးတော့ဘာလုပ်လိုက်မလဲဆိုရင်အခုလိုလေးမှတ်လိုက်ရုံပဲဖြစ်ပါတယ်ပြီးလို့ရှိရင်တော့အခုလိုလေးဓာတ်ပိတ်မြင်လေးပိတ်လိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ပေါ့နော်ဆရာကနေပြီးတော့ဘာလုပ်မလဲဆိုရင်အခုလိုလေးတားပြီးသွားရင်တော့ဆရာကက်ချီလေးနဲ့ပေါ့နော်လိုက်ကိုက်လိုက်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့ပေါ့နော်ဆနေအတူတူကက်ချီကိုက်တာကိုတစ်ဆက်လိုက်ကြည့်ပေးပါနော်ဟုတ်ပြီပေါ့နော်ဆရာကက်ကြီးလေးနဲ့ကိုက်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာကနေပြီးတော့လက်ဖောင်းစာလေးထည့်ရမယ်ပေါ့နော်အဲ့တော့ဆရာစက်ကုပ်ပူလေးနဲ့သွားတက်ပြီးတော့အရင်ဆုံးတိတ်ကလေးနဲ့သွားကတ်မှာဖြစ်ပါတယ်အဲ့တော့ပေါ့နော်ဆရာကလက်ဖောင်းစာကိုဘယ်လိုထည့်မလဲဆိုရင်ဒီရဲ့အဲ့ဒီကနေပြီးတော့ပေါ့နော်3 cm လက်မနဲ့ဆိုရင်တော့တလက်မနဲ့20လောက်ပေါ့နော်အပေါ်ကိုအခုလိုလေးတက်ပြီးတော့ဒီဘက်ကအခုဒေါင်းလေးနဲ့ဆက်ပြီးတော့ပေါ့နော်ဆရာကအခုလိုလေးပြပြလေးဘာလုပ်လိုက်မလဲဆိုရင်ဝိုင်းလိုက်ရုံပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါလေးကတော့ပေါ့နော်ဆိုတော့လက်ဖောင်းစာလေးထည့်တာဖြစ်ပါတယ်ဟုတ်ပြီနော်အားလုံးမရမယ်လို့လည်းထင်ပါတယ်3 cm လမ်းမနဲ့ဆိုတလမ်းမနဲ့20ပေါ့နော်အဲ့တော့ဆရာပေါ့နော်အခုလိုလေးထည့်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်မလူတော့တဲ့ပေါ့နော်ဆိုတော့စက်ကူတွေကိုကက်ကြီးလေးနဲ့ကိုက်ထုတ်လိုက်ရမှာဖြစ်ပါတယ်ဟုတ်ပြီနော်အခုဆရာလည်းကိုက်ပြနေပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်ဆရာပိတ်စားကိုက်ပြပါမယ်ပိတ်စားကိုက်တာကတော့ပေါ့နော်ဆရာကဒီဘက်ကို3 cm လက်မနဲ့ဆိုတော့တလက်မနဲ့20ဟိုဘက်ကိုလည်း3 cm လက်မနဲ့ဆိုတော့တလက်မနဲ့20ပေါ့နော်ကျန်တဲ့နေရာတွေကတော့ဆရာ1 cm လက်မနဲ့ဆို4စိတ်ဆိုပြီးတော့ခြံပြီးတော့ပေါ့နော်ဘာလို့မလဲဆိုရင်ပပလေးလေးခိုင်လိုက်မှဖြစ်ပါတယ်ဆရာပြောနေနေမြန်သွားတယ်ပေါ့နော်ဆရာတို့ဒါကိုထက်ခါထက်ခါကြည့်ပြီးတော့လိုက်လုပ်ပေးပါနော်ဟုတ်ပြီဒါဆိုလို့ရှိရင်အဲ့ဒီဓာတ်လေးတွေကိုကက်ကြီးလေးနဲ့ကိုက်ထားပါမယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်ဆရာတို့လို့ဓာတ်လေးကိုက်ပြီးသွားပြီဆိုလို့ရှိရင်တော့ဆရာစပြီးတော့ချုပ်ပုတ်တော့ပေါ့နော်ဒီစက်ကူလေးတွေကိုပေါ့နော်ဆရာကဘာလို့လိုက်မလဲဆိုလို့ရှိရင်ဖယ်မယ်ပေါ့နော်ဒီပတ်တန်စက်ကူဖယ်လိုက်ပြီးတော့ပေါ့နော်ဆရာကနေပြီးတော့ခုနကဆရာမလမလချင်းပူထားတာဖြစ်တဲ့ကြောင့်မို့အခုကကြောအလလချင်းပူပြီးတော့အခုဆရာပြသလိုလေးပေါ့နော်တချောင်းလေးတွေလိုက်နေမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်စနေအတူတူကိုနင်းနာကိုတစ်ဆက်လိုက်ကြည့်ကြမယ်နော်ဟုတ်ပြီနော်ဆရာအဲ့ဒါလေးကိုဘာလို့လိုက်မလဲဆိုရင်အခုဆရာတောက်ထားတဲ့အထိလေးပဲဘာလို့ရုံမလဲဆိုချုပ်ရုံပဲပေါ့နော်ဒီတောက်ထားရတဲ့အပြင်ဘက်ကိုဆရာပို့ပြီးထွက်လာစရာမလိုဘူးပေါ့နော်အဲ့ဒါဆိုရင်ဆရာချုပ်လိုက်ဒီလိုပုံစံလေးရမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်အတွင်းထဲပြန်လန်လိုက်မယ်အဲ့ဒါလေးကိုပေါ့နော်ဆရာမိခွဲပြီးတော့ပေါ့နော်မိချစ်တိုင်းမယ်ကင်းချစ်လိုက်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်မိချစ်လိုက်ပြီးကင်းချစ်တိုင်းလိုက်လို့ရှိရင်ဒီလိုလေးရမယ်ပေါ့နော်ဟုတ်ပြီရပြီဆိုလို့ရှိရင်ဆရာပေါ့နော်အခုဒီရဲ့
ကကြည်တောက်တာမြင်လားမသိနော်အဲ့ဒီဥစ္စာလေးကိုပေါ့နော်ဆရာဘာလို့လိုက်မလဲဆွမလားမလားချင်းပူပြီးတော့ဆရာဒါလေးကိုတစ်ချောင်းနင်းမယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတူတူနင်းတာကိုတစ်ချက်လိုက်ကြည့်မယ်နော်ဟုတ်ပြီဆရာဆိုရင်ဒီဘက်ကိုနင်းသလိုပဲ channel တစ်ဖက်ကိုလည်းနင်းမှာဖြစ်ပါတယ်โอเคဒါဆိုလို့ရှိရင် channel တူတူတစ်ချက်လိုက်ကြည့်ပေးပါဟုတ်ပြီနော်ဆရာဒီလိုလေးရပြီဆိုလို့ရှိရင်တော့ဗောနော်ဆရာကနေပြီးတော့ဒီဘယ်လိုပြောမလဲဒီတစ်ဖက်ကိုတစ်ဖက်ကိုဗောနော်အခုလိုလုံးမှာမဟုတ်ဘဲနဲ့ cross ပုံစံလေးဗောနော်ဒီဘက်ကထွက်တဲ့ဥစ္စာတခုကိုဒီ channel တစ်ဖက်မှာထားမယ်ဗောနော်အဲ့တော့အဲ့ဒီအပေါ်ကိုခဏဖယ်ပြီးတော့ဆရာဒီဘက်ကဟာကိုဒီဘက်မှာလာပြီးတော့အခုလိုလေးစတင်လိုလေးတင်ပြီးတော့တချောင်းနေမယ်ဗောနော်တင်းနေချိန်မှာဗောနော်ဆရာကနေပြီးတော့2 cm ဓာတ်မှမဟုတ် 2.5 cm ဗောနော်တလက်မလောက်ကနေပြီးတော့ဒီရင်ဆောင်ဘာလို့လိုက်မလဲဆိုရင်အမက်ကလေးမှတ်ပြီးမှစပြီးနေမှာဖြစ်ပါတယ်ဆိုတော့အတိအကျနေမနေဘူးပေါ့နော်ဒီဘက်တစ်ခုကဘာလို့လဲဆိုတော့ဆိုတော့နောက်တစ်ခုထည့်တဲ့အချိန်မှာပေါ့နော်သူထည့်စာလေးရအောင်လို့ဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ပေါ့နော်ဆင်းနေတူတူချက်ကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုဒီတစ်ခုလေးအခုလို့နင်းပြီးသွားပြီဆိုရင်ဒီချန်ခဲ့တဲ့တစ်ခုလေးကိုပေါ့နော်ဆိုတော့နေပြီးတော့ဆိုတော့ချန်ခဲ့တဲ့2 cm ဒါမှမဟုတ် 2.5 cm အပေါက်ကနေပြီးတော့ပေါ့နော်ဆိုတော့ဘာလို့လိုက်မလဲဆိုရင်နိုင်ပြီးတော့ဘာလို့လိုက်မလဲခုလို့လေးဆက်ယူပြသလိုလေးပေါ့နော်ယူလိုက်အောင်ပဲဖြစ်ပါတယ်နော်ဟုတ်ပြီနော်အခုလိုလေးယူပြီးသွားပြီဆိုလို့ရှိရင်တော့ဗောနော်ဂျန်နဲ့တစ်ဖက်နဲ့ဒီတစ်ခုနဲ့ကိုအခုလိုလေးဆက်တင်လို့လေးဘာလို့လိုက်မလဲနင်းမယ်သူ့ကိုကျော်ဗောနော်ဆိုတော့2 cm ဒါမှမဟုတ်လို့ရှိရင်တလက်မချန်စရာမလိုဘဲနဲ့အတိအကလေးဘာလို့တော်လို့ရလဲဆိုရင်နင်းသွားပြီးတော့ယူလို့လေးရပါတယ်နော်โอเคဒါဆိုလို့ရှိရင်ဗောနော်ဂျန်နဲ့တူတူချက်တာကိုဆက်လိုက်ကြည့်ပေးပါနော်ဟုတ်ပြီနော်ဆရာအခုလိုပုံစံလေးရလာပြီဆိုလို့ရှိရင်တော့ဗောနော်ဆရာကနေပြီးလက်ဖောင်းစာလေးထည့်ခဲ့ရဲဗောနော်အဲ့ဒီဥစ္စာလေးတွေကိုဆရာဘာလို့မလဲဆိုရင်ကင်းချစ်လေးလိုက်မယ်ကင်းချစ်လိုက်ပြီးသွားပြီဆိုမှဗောနော်ဆရာကနေဘာလို့မလဲဆိုလက်ဖောင်းစာထည့်ခဲ့ရဲတခြားမို့ဆရာနေပြီးတော့ဘာလို့မလဲဆိုလို့ရှိရင်ဒီမှာဗောနော်လက်ဖောင်းလေးကိုဘာလို့မလဲတွန့်မယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့လက်ဖောင်းတွန့်တာကိုအတူတူတစ်ဆက်လိုက်ကြည့်ကြမယ်နော်ဟုတ်ပြီနော်ဆရာဘောနော်အခုလက်ဖောင်းလေးတွတ်မိသွားပြီဆိုတော့အလုံးမရကြလိမ့်မယ်လို့ဆက်အနေနဲ့မျှော်လင့်ပါတယ်ဒါလီယာဘောနော်အခုလိုပုံစံလေးဖြစ်လာမယ်ဘောနော်အဲ့တော့ဆရာဘေးချင်းဘေးချင်းကိုဘောနော်ဆရာပိတ်ဖို့အတွက်ဘောနော်ဒီနှစ်ခုလေးကိုအခုလိုလေးပူလိုက်မယ်ဘောနော်ဆရာကနေပြီးတော့ညီချင်တာဖြစ်တဲ့အကြောင်းကိုပင်းသေးလေးထိုးပြီးတော့ဘာလုပ်မလဲဆိုရင်တချောင်းချုပ်ပေးရမှာဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ဘောနော်ဆရာအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဆရာဘောနော်ဒီနေ့ရဲ့ဗီဒီယိုကတော့ဒီလောက်ပါပဲဘောနော်ဆရာနောက်နေ့နောက်ပြီးတော့မှပြန်လည်ဆုံတွေ့ကြပါမယ်ဒီဗီဒီယိုလေးကိုကြိုင်းနေတက်တဲ့ဆိုလို့ရှိရင်တော့ like and share လုပ်သားဖို့မမေ့ပါနဲ့နော်ဆရာဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်အလုံးမြင်လာပါဒီနေ့မှာတော့ပေါ့နော်ဆရာနေပြီးတော့ဒီလိုမျိုးနေ့စီပံပွင့်ပုံလက်ဒီဇိုင်းလေးကိုတင်ပေးသွားမှာဖြစ်ပါတယ်စင်တီနီယောနပ်ပါနေနေပြောသွားမှာဖြစ်တဲ့အကြောင်းမို့လိုက်ရလို့သွားမှာပါနေနော်ရေစုံပေါ့နော်လက်ရဲ့အောက်ကိုဆရာနေပြီးတော့1 cm လက်မနဲ့ဆို၄စီပေါ့နော်လက်ရဲ့ဘီတစ်ဖက်တစ်ဆက်စီကိုတော့3 cm လက်မနဲ့ဆိုတစ်လက်မစီပေါ့နော်ချက်မယ်အပေါ်ကိုလည်း1 cm လက်မနဲ့ဆို၄စီဆိုပြီးတော့ဆရာချုပ်စာလေးတွေချက်ပြီးတော့ပပတ်လေးလေးပိတ်စာလေးအရင်ဆုံးကိုက်လိုက်မှာဖြစ်ပါတယ်ရေစုံပေါ့နော်ဆရာဒီမူရင်းလက်ပတ်တန်လေးယူပြီးတော့အခုလိုမျိုးလေးတစ်ခုကိုက်ထားမှာဖြစ်ပါတယ်ဟုတ်ပြီနော်ပြီးလို့ရှိရင်တော့ဗောနော်ဒီလိုမျိုးလေးရလာပြီဆိုလို့ရှိရင်တော့ဆရာဒါလေးကိုခဏလေးဘာလို့လိုက်မလဲဆိုလို့ရှိရင်ဖယ်ထားမယ်ဗောနော်ပြီးလို့ရှိရင်ဗောနော်ဆရာခဏတော့မူရင်းလက်ပတ်တန်ကိုဆရာအလေကားနေပြီးတော့ဘာလို့လိုက်မလဲဆိုရင်အခုလိုမျိုးလေးတိတ်တိတ်လေးခိုင်းလိုက်မှာဖြစ်ပါရင်နော်တိတ်တိတ်လေးဘာလို့လိုက်မလဲဆိုရင်ခိုင်းလိုက်မယ်ခိုင်းပြီးတော့ဗောနော်ဆရာပိတ်စာပေါ့အခုဆက်တင်လိုမျိုးလေးတော့တင်ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ဆရာပိတ်စာလေးယူလာပြီးတော့ဗောနော်ဆရာအခုတင်ပြပါမယ်ဒီပေါ်တော့ဆရာကဒီဘက်ဒေါင်းနဲ့ဟိုဘက်ဒေါင်းနဲ့ကိုပေါ်တော့အခုလိုမျိုးလေးချဲ့ပြီးတော့ပေါ်တော့ဆရာဘာလို့လိုက်မလဲဆိုရင်အခုလိုမျိုးလေးဒေါင်းမှန်လေးဖြစ်သွားအောင်လို့ပေါ်တော့ထားပြီးတော့တင်ပြီးတော့ဘာလို့လိုက်မလဲဆိုရင်ဆရာဒါလေးကိုပင်းသေးလေးထိုးလိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒီလိုမျိုးလေးရလာပြီဆိုလို့ရှိရင်တော့ဆရာကနေပြီးတော့ဘာလို့လိုက်မလဲဆိုလို့ရှိရင်အောက်ကိုပေါ်တော့ဒီလက်ရအောက်ကို1 cm ဆိုပြီးတော့ဆရာဟိုဘက်တိတလာအခုဆရာဆွဲပြနေလေအဲ့ဒီအထိပေါ်တော့မြင်းပြောင်းဆွဲသွားမှာဖြစ်ပါတယ်ဒီလက်ရဲ့ဘေးကတော့ဆရာကဘလောက်လဲဆို3 cm လက်မနဲ့ဆိုရင်တော့တလက်မဆိုပြီးတော့ခြံပြီးတော့ထွက်သွားမယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီခုနကလက်အောက်ကနေပဲဆရာကနေပြီးတော့1 cm လက်မနဲ့ဆို၄စိတ်ဆိုပြီးတော့ထည့်ထည့်ဆွဲမယ်ဒီဘက်ဘေးကတော့3 cm လက်မနဲ့ဆိုရင်တော့တလက်မပေါ့နော်ပြီးလို့ရှိရင်တော့ဒီအပေါ်ပိုင်းကိုတော့ဆရာ1 cm လက်မနဲ့ဆို၄စိတ်ဆိုပြီးခြံပြီးတော့ဒါကိုဆရာပပတ်လေးလေးကိုင်လိုက်မှာဖြစ်ပါတယ်နော်ပြီးလို့ရှိရင်တော့ဗောနော်ဆရာနေပြီးတော့ဘာလို့လိုက်မလဲဆိုလို့ရှိရင်ပြီးအောင်ကိုက်လိုက်မယ်ဗောနော်ပြီးအောင်ကိုက်ပြီးသွားပြီဆိုလို့ရှိရင်တော့အခုဆရာပြားအဲ့ဒီထောင်းလေးဗောနော်လက်ရဲ့ပတ်တန်ရှိတဲ့ထောင်းလေးနေရာကိုအခုလိုလေး
ကချီလေးနဲ့တောက်ထားမယ် divide oats ကိုလည်းဘာလို့ထားမလဲဆိုရင်ဆရာတို့တောက်ထားမှာဖြစ်ပါတယ်เนาะတောက်ပြီးတော့ဒီတောက်ထားတဲ့နှစ်ခုလေးကိုပေါ့เนาะဆရာတို့ကအလှချင်းလှချင်းလာပူလိုက်မှာဖြစ်ပါတယ်ခုလိုမျိုးလေးเนาะပူပြီးတော့ပေါ့เนาะဆရာတို့ကဒါလေးကိုတစ်ချောင်းလေးနင်းมาဖြစ်ပါတယ်အဲ့တော့ဆရာတို့ဒီလိုနင်းတော့တောက်ချီအောင်เนาะဟုတ်ပြီဒါဆိုရင်ပေါ့เนาะဆရာတို့ဘာလို့လိုက်လဲဆိုရင်တစ်ချောင်းနင်းလိုက်ပါတယ်အဲ့လိုမျိုးလေးနေပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာနေပြီးတော့ဒါလေးကိုအပြင်ဘက်ကလေးပြန်ထုတ်မှဖြစ်ပါတယ်အခုလိုမျိုးလေးပေါ့နော်ခုဆိုရင်ဆရာဘာလဲပေါ့လာရလဲဆိုရင်လက်ပုံစံလေးလည်းပေါ့လာရဆိုတော့ဆရာဒါလေးကိုအပြင်ဘက်ကလေးကိုအခုလိုမျိုးလေးနှမောင်းလေးပြန်ထုတ်လိုက်မယ်ပေါ့နော်ထုတ်ပြီးတော့ကိုလိုချင်တဲ့နေစီပံပုံလေးပုံပေါ့နော်ဒီကတော့ပေါ့နော်လူတယောက်ရဲ့စိတ်ရှင်မှုပေါ့မူတည်ပြီးတော့ခေါ်ဆောင်မယ်ပေါ့နော်အရင်ဆုံးဒါကတော့ဆရာကဘာလို့လဲဆိုရင်ပုံစံလေးရင်ပြထားတယ်ပေါ့နော်အဲ့တော့ပုံစံလေးပြထားတာဖြစ်တဲ့ရဇာမို့ဒီလိုမျိုးလေးရမယ်ဒါဆိုရင်ဆရာလက်ပုံစံလေးပေါ်လာပြီဆိုလို့ရှိရင်ဆရာပထမအုပ်ဆုံးကြိုက်ထားတဲ့လက်ပတ်တန်လေးရှိရလေဟာလာအဲ့လက်ပတ်တန်လေးကအဲ့ဒါလေးဘာလဲဆိုရင်မလှချမ်းပေါ့နော်အဲ့တော့အလှချမ်းနဲ့အလှချမ်းနဲ့ဘာလို့မလဲဆိုရင်အခုဆရာပူတို့လေးတော့ပူမယ်။ဟုတ်ပြီနော်တော့ပူပြီးတော့ဘေးပတ်ပတ်လေကိုဆရာတို့တချောင်းလေးနင်းလိုက်မှာဖြစ်ပါတယ်။ပြလို့ရှိရင်ပေါ့နော်ဆိုတော့ဒါလေးကတော့ပေါ့နော်မလှဖက်ချမ်းကိုဘာလို့မလဲဆိုရင်တချောင်းလေးပြီးပြီးတော့နင်းထားမယ်ပေါ့နော်အဲ့လိုလေတချောင်းလေးပြီးပြီးနင်းထားတဲ့ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆိုတော့ဘာလို့မလဲဆိုလို့ရှိရင်ဒါလေးကိုတည့်ရပတ်တန်လေးတိုင်းပေါ့နော်ပပတ်လေလေးအချမ်းချောင်းလေးတချောင်းနင်းထားမှာဖြစ်ပါတယ်နော်โอเคဒါဆိုရင်စနေတူကြည့်အောင်ပါတစ်ချက်ဟုတ်ပြီနော်ဒါဆိုရင်ပေါ့နော်ဆရုံနဲ့အတူတူပေါ့နော်အခုကြည့်ခဲ့တာကတော့ဒီနေ့စီပန်ပွင့်ပုံပေါ့နော်အရန်လာတဲ့အလက်ဒီဇိုင်းလေးဖြစ်ပါတယ်အလုံးမရမယ်လို့လဲစမ်းနေတယ်မျောလင်းနေပေါ့နော်ဒါလေးကလေအရန်လဲလွယ်ကူတယ်လှလဲလှတယ်ပေါ့နော်ဒါကဘယ်လိုလုပ်မလဲဆိုလို့ရှိရင်အခုလိုမျိုးလေးပေါ့နော်အခုအလုံးပေါ့နော်ဆရုံအကျဉ်းချောင်းနေမိသွားပြီဆိုလို့ရှိရင်တော့နေ့စီပန်ပွင့်ပုံလေးပေါ်လာအောင်လို့ပေါ့နော်ကွန့်ကိုဒီစိတ်အရှိဆုံးနဲ့အလှဆုံးဖြစ်အောင်ဘာလုပ်မလဲဆိုရင်ကွန့်ကိုဖန်တီးရမှာဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုရင်ပေါ့နော်ဆက်ဒီနေ့တင်ပြသွားတဲ့ဒီနေ့စီပန်ပွင့်ပုံလက်ဒီဇိုင်းလေးကိုအလုံးမရမယ်လို့မျောလင်းပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆင်လိုက်ရှယ်လို့တော့မေးပါနေနော်ဆရုံနောက်နေ့နောက်ဗီဒီယိုမှာပြန်လည်ဆုံးတွေ့ကြပါမယ်ဒီနေ့ကတော့ဒီလောက်ပါပဲနော်အားလုံးပဲကျေးဇူးတင်ပါတယ်